မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Excel မှာလူတည်နေပြီးအရန်အသုံးဝင်တဲ့ဖောင့်နဲ့ဖောင့်ဆိုင်ကိုပုံသေးချိန်ထားလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Microsoft Excel Software လေးဖွင့်လိုက်ပါမယ်။ပြီးရင်တော့ Blank Whiteboard ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်လိုက်မယ်။ဝင်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ကဒီမှာကိုယ်အသုံးပြုမဲ့ဖောင်လေးကိုခဏခဏသွားပြီးတော့ပြောင်းပေးနေရပါတယ်။ဒါလေးကကျွန်တော်တို့ဒီအလုပ်လုပ်တဲ့အခါမှာအရန်ကိုမှဒီသင်ခန်းစာလေးကအသုံးဝင်ပါလိမ့်မယ်။ကျွန်တော်တို့ Microsoft Word မှာဆိုရင်တော့တော်တော်များများကဖောင်နဲ့ဖောင်ဆိုင်ကိုပုံသေးချိန်တတ်တယ်။ Excel မှာတော့ကျွန်တော်တို့ဖောင်နဲ့ဖောင်ဆိုင်ကိုမချိန်တတ်တဲ့သူတွေကျွန်တော်တို့တော်တော်လေးများတယ်ပေါ့နော်။ကျွန်တော်တို့လာမေးတဲ့သူတွေလည်းတော်တော်လေးများတာဖြစ်တဲ့အတွက်ကျွန်တော်ဒီရက်သင်ခန်းစာလေးမှာတော့ဖောင်နဲ့ဖောင်ဆိုင်ကိုပုံသေးချိန်လို့ရတဲ့နည်းလမ်းလေးကိုမျှဝေပေးမှာဖြစ်ပါတယ်။ကျွန်တော်တို့ကဒီမှာ Excel software ကိုဖွင့်လိုက်တဲ့အချိန်တန်းအချိန်တိုင်းမှာသူ့မှာ default ပါနေတဲ့ဖောင်လေးပဲကျွန်တော်တို့ဖြစ်နေတဲ့အတွက်ကိုယ်ကစာရင်းတွေစပြီးတော့လုပ်တဲ့အချိန်မှာစာရင်းတွေကိုကျွန်တော်တို့ကဇော်ကြီးဖောင်နဲ့ပဲကျွန်တော်တို့အသုံးပြုတယ်ဒါမှမဟုတ်ပြည်တော်စုဖောင်ကိုပဲကိုယ်ကအများတန်းသုံးတယ်ဆိုရင်အားကျွန်တော်တို့ Excel software စပြီးတော့ဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းမှာအားကျွန်တော်တို့ segue တွေကို control a နဲ့ select all ပေးအောင်ဒီမှာကျွန်တော်တို့ပြည်တော်စုဖောင်သွားပြီးတော့မှပြောင်းအောင်ပေါ့နော်ဒါမျိုးတွေကျွန်တော်တို့ကခဏခဏသွားပြီးတော့လုပ်နေရတယ်အဲ့တော့ software တခါပိတ်လိုက်တဲ့အချိန်တိုင်းမှာအချိန်တိုင်းအချိန်တိုင်းမှာဖောင့်တွေကိုကျွန်တော်တို့ခဏခဏပြောင်းပေးနေရတာကိုတွေ့ရပါတယ်။ကိုကဒီမှာပြည်တော်စုဖောင့်ကိုသုံးနေဆိုရင်ကျွန်တော်တို့ပြည်တော်စုဖောင့်ကိုပြောင်းပေးရတယ်။ပြီးရင်ဖောင့် site တွေကိုလည်းအကြီးအသေးတခါတည်းကျွန်တော်တို့ချိန်ပေးခဲ့ရတယ်။အဲ့တော့ဒီမှာကျွန်တော် control a နဲ့ select all ပေးပြီးတော့ဖောင့်ပြောင်းတဲ့နေရာလေးမှာကိုသုံးတဲ့ပြည်တော်စုဖောင့်လေးကိုပြောင်းထားခဲ့လိုက်တဲ့အတွက်ဒီရဲ့ Excel sheet တစ်ခုမှာတော့ကြိုက်တဲ့နေရာကိုသွားပြီးတော့ click ထောက်ပြည်တော်စုဖောင့်ပဲဖြစ်နေတယ်ဖောင့်ဆိုင်စနစ်ပဲဖြစ်နေတယ်။ဒါဆိုကျွန်တော်တို့ကနောက်ထပ်ရှေ့အသစ်လေးတစ်ခုထပ်ပြီးတော့ခေါ်ကြည့်လိုက်မယ်။နယူးရှိဆိုတာကိုခေါ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ပြောင်းခဲ့တဲ့ပြည်တော်စုဖောင့်မဟုတ်တော့ဘဲနဲ့ Excel ကနေပြီးတော့ default ချပေးထားတယ်။ဒီရဲ့ဖောင့်နဲ့ဖောင့်ဆိုင်ပဲကျွန်တော်တို့ဝင်နေမှာဖြစ်တယ်။ဒါကိုကျွန်တော်တို့ကအများတန်းရှိဘယ်နှခုပဲတူတူ Excel software ကိုဘယ်နှခါပဲပိတ်ပြီးတော့ပြန်ဖွင့်ကျွန်တော်တို့ဒီရဲ့ဖောင့် default နေရာမှာကိုယ်အသုံးပြုမဲ့ပြည်တော်စုဖောင့်ဒါမှမဟုတ်ဇော်ကြီးဖောင့်ကိုကျွန်တော်တို့ကအမြဲတမ်းပေါ်စေချင်တာဖြစ်တဲ့အတွက် default ပြောင်းတဲ့နည်းလမ်းလေးကိုသင်ပြပေးမှာဖြစ်ပါတယ်။ဒါလေးကိုလက်တွေ့ပြပေးဖို့ရတဲ့အတွက်ကတော့ကျွန်တော်တို့အရန်လွယ်ကူပါတယ်။သူ့မှာပါနေတဲ့ default setting လေးကိုပြင်ပေးလိုက်ရုံပါပဲ။ဒီရဲ့ setting ကိုပြင်ဖို့ရတဲ့အတွက်ကျွန်တော်တို့ file ကနေပြီးတော့ option ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်လိုက်ပါတယ်။option ဆိုတဲ့အထည်ကိုဝင်ပြီးသွားပြီဆိုရင်တော့အပေါ်ဆုံးမှာကျွန်တော်တို့ general ဆိုတဲ့နေရာလေးရှိပါတယ်။ဒီထဲကို click တစ်ချက်နဲ့ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့အောက်နားလေးမှာ when creating new washboard ဆိုတာလေးရှိတယ်။အဲ့ဒီနေရာလေးမှာကျွန်တော်တို့ use this at the default font ဆိုတဲ့နေရာလေးရှိပါလိမ့်မယ်။သူ့မှာကျွန်တော်တို့ကဒီရဲ့ default ချပေးထားတဲ့ calibri ဆိုတဲ့ font ကြီးကျွန်တော်တို့ဝင်နေပါတယ်။ဒီနေရာမှာကိုကပြည်တော်စု font နဲ့ပဲအများအားအသုံးပြုတယ်ဆိုရင်တော့ဒီရဲ့နေရာလေးမှာပြည်တော်စု font ပြောင်းပေးလိုက်ရုံပါပဲ။တကယ်လို့ကိုကဇော်ကြီးဖောင့်နဲ့ပဲအသုံးပြုနေကြဆိုရင်တော့ဇော်ကြီး1ဖောင့်ကိုကျွန်တော်တို့ဒီနေရာမှာပြောင်းပေးလိုက်ရုံပဲပေါ့နော်အခုဒါဆိုကျွန်တော်တို့နမူနာအနေနဲ့ဒီရဲ့နေရာလေးမှာကျွန်တော်ပြည်တော်စုဖောင့်လေးပြောင်းมาဖြစ်တဲ့အတွက်ဒီရဲ့စလုံးလေးတွေကိုကျွန်တော်တစ်ချက်လောက်ဖြတ်လိုက်ပါတယ်ပြီးရင်တော့ပြည်တော်စုဖောင့်လေးကျွန်တော်တို့ရိုက်ထည့်လိုက်ပြည်တော်စုဖောင့်ဆိုပြီးတော့မှပြည်တော်စုဆိုပြီးရိုက်ထည့်လိုက်ရုံပါပဲတကယ်လို့ရိုက်မထည့်တတ်ဘူးဆိုရင်လည်းဒီရဲ့နေရာလေးကနေပြီးတော့မှကျွန်တော်တို့တစ်ချက်လောက်ပြည်တော်စုဆိုတာလေးရှာလိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ပြည်တော်စုဆိုတဲ့ဖောင့်လေးတွေ့ပြီဆိုရင်ကလစ်တစ်ချက်နှိပ်လိုက်ရုံပဲပေါ့နှိပ်ပြီးသွားပြီဆိုရင်တော့အောက်မှာကျွန်တော်တို့ဖောင့် site ပေါ့နော်ဖောင့် site တွေကိုလည်းပုံသေးချိန်လို့ရတယ်အခုလောလောဆယ်ဖောင့် site က17ဖြစ်နေပါတယ်ကျွန်တော်တို့ကအမြဲတမ်းဖောင့် site ကို12လောက်နဲ့သုံးတယ်ဒါမှမဟုတ်14လောက်နဲ့သုံးတယ်ဆိုရင်ကိုယ်အသုံးပြုနေကြဖောင့် site လေးကိုတခါတယ်ပုံသေးချိန်ထားပေးခဲ့လို့ရပါတယ်ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay နှိပ်ပေးလိုက်ရုံပါပဲโอเคနေလိုက်ရုံပဲဒါဆိုရင်အခုလောလောဆယ်တော့ကျွန်တော်တို့ဒီမှာလက်ရှိပြောင်းထားတဲ့ပြည်တော်စုဖောင့်ကတော့ default အနေနဲ့မပြောင်းသေးပါဘူးဒါဆို Excel software လေးကိုကျွန်တော်တို့ပိတ်ပြီးတော့ပြန်ပြီးတော့အသစ်ဖွင့်ကြည့်လိုက်မယ် Excel ဖွင့်ကြည့်လိုက်ပါမယ် Blank Whiteboard ဆိုတာလေးဝင်လိုက်ပါမယ်ဝင်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာပြည်တော်စုဖောင့်လေးကျွန်တော်တို့ default အနေနဲ့ဝင်နေတာကိုတွေ့ရပါလိမ့်မယ်ဖောင့် size 7ကျွန်တော်တို့ auto ဝင်နေတာကိုတွေ့ရပါလိမ့်မယ်။ဒါဆိုနောက်ထပ်ရှေ့အသစ်လေးတွေရှေ့အသစ်လေးတွေထပ်ပြီးတော့ခေါ်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့အသုံးပြုမဲ့ပြည်တော်စုဖောင့်နဲ့ဖောင့် size လေးက default အနေနဲ့ပုံသေးဝင်သွားပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီရဲ့နီလန်လေးကိုအလုံးနားလည်လောက်မယ်လို့ထင်ပါတယ်။ဒီတခါကျွန်တော်တို့ကပြည်တော်စုဖောင့်မဟုတ်ဘူးကျွန်တော်တို့ကဇော်ကြီးဖောင့်နဲ့ပဲအများအားအသုံးပြုတယ်ဆိုရင်လည်းရပါတယ်။ကျွန်တော်တို့ဇော်ကြီးဖောင့်လေးကိုသွားပြီးတော့ပြောင်းပေးလိုက်ရုံပါပဲ။ file နဲ့ကနေပြီးတော့မှ
option ဆိုတဲ့ထဲကိုဝင်ပေးရပါတယ် general ဆိုတဲ့ထဲကိုဝင်ရမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့ use this at the default font ဆိုတဲ့နေရာမှာပြည်တော်စုဖောင့်ဖြစ်နေပါတယ်ကျွန်တော်တို့ကဇော်ကြီးဖောင့်အောင်ပြောင်းချင်တာဖြစ်တဲ့အတွက်ဒီနေရာလေးမှာ click တစ်ချက်နဲ့ဇော်ကြီးဆိုပြီးရိုက်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ဇော်ကြီး1ဆိုတာလေးတွေ့ရပါလိမ့်မယ် click တစ်ချက်နဲ့လိုက်ပြီးရင်ကျွန်တော်တို့ကိုယ်အသုံးပြုမယ်ဖောင့် size လေးကိုတစ်ချက်လောက်ပြောင်းခဲ့လိုက်ဟုတ်စက္ကဟန်ပြီးတော့ပြန်ချသွားတော့เนาะအဲ့တော့ကျွန်တော်တို့ပြန်ပြီးပြောင်းလိုက်ပါမယ်တီတော်စုဖောင့်ဖြစ်နေပါတယ်ကိုကဇော်ကြီးနေပဲအသုံးပြုနေကြဖြစ်တဲ့အတွက် file ကနေ option ဆိုတဲ့အထဲကိုဝင်လိုက်မယ် general ဆိုတဲ့အထဲကိုဝင်ပါတယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ကဇော်ကြီးပြောင်းมาဖြစ်တဲ့အတွက်ဒီ arrow key လေးမှာတစ်ချက်နဲ့ ZAW လို့ရေးလိုက်တာနဲ့ဇော်ကြီး1ဆိုတဲ့ဖောင့်လေးတွေ့ရပါတယ်သူ့ကိုကျွန်တော်တို့ရွေးပြီးတော့มา okay နဲ့လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒီပေါက်လေးကြလာလိမ့်မယ် okay ပဲနှိပ်ပေးလိုက်ပါအဲဆိုရင်ကျွန်တော်တို့ exec software လေးကိုပိတ်လိုက်မယ်ဒုံးစီနဲ့ပဲတင်လိုက်ပါမယ်ပြီးရင်တော့ exec software လေးကိုပြန်ပြီးတော့ဖွင့်ကြည့်လိုက်တာနဲ့တပြိုင်တည်း black wash ဆိုတဲ့အထည်ကိုဝင်လိုက်မယ်ကျွန်တော်တို့ပြောင်းလဲထားတဲ့ font နဲ့ font size ကပုံစံဝင်နေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့ zoji 1ပြောင်းလိုက်တဲ့အတွက် zoji 1ဆိုတာလေးအများတန်းပြောင်းနေပါတယ် font size ကစနစ်ထားထားတဲ့အတွက် font size စနစ်ပုံစံဝင်တာကိုတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့ exec ထဲမှာဖောင်းနဲ့ဖောင်းဆိုင်ကိုပုံသေးချိန်နဲ့နီလန်လေးအားလုံးနားလည်လောက်ပြီလို့ထင်ပါတယ်ဒီသင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရင်သုံးဝင်မယ်လို့ထင်ပါတယ်ဒါလေးကိုကိုကရန်လက်တွေ့လိုက်ပြီးတော့ DS setting လေးကိုပြင်ကြည့်ပေးပါအကယ်၍ကိုကရန်လိုက်ပြီးတော့လုပ်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်တင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုကရန်လေ့ကျင့်ပြီးတော့ပြီးကိုလည်းအမှန်တကယ် Excel software ထဲမှာဖောင်းနေကို default အနေနဲ့ပြောင်းလဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာဒါမှကျွန်တော်တင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ